ားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်အောင်လည်းမင်္ဂလာပါ Manchester United အသင်းရဲ့ရှေ့ရပိုင်ရှင်ဖြစ်တဲ့ Sergeant Radcliffe ကအခုလက်ရှိအသင်းကိုစပြီးတော့ပြောင်းလဲနေတယ်ကျွန်တော် Man United နဲ့ Old Trafford ကိုမကြာခဏရောက်ဖို့တဲ့အချိန်မှာအခုသူတို့ Old Trafford ရဲ့ plan အသစ်ကိုသူတို့ချလိုက်ပြီဘာလို့လဲကျွန်တော်သိတယ်ဗျာ Old Trafford ကိုကျွန်တော် hold down နဲ့ပြောမှုတယ်ဒါ Manchester United ပြည်သက်တော်တော်များများဟိုတိတ်ပြီးတော့မသိကြဘူး Queen ကအရင်နဲ့ပြည်သက်တွေကမိုးရိုးတယ်ဆိုတာခဏခဏပြောမှုတယ်ဒါပေမဲ့ကျွန်တော်ပုံရိပ်တွေမှာအများကြီးမတွေ့ကြဘူးဒါပေမဲ့ဟိုတစ်ခေါက်က Arsenal နဲ့ကန်တဲ့ပွဲမှာပြင်းပြထန်ထန်မိုးရိုးရွာပြီးတဲ့မှာတော်တော်လေးအခြေအနေဆိုးတဲ့အခြေအနေဖြစ်လာတယ်ဆို Old Trafford ကပြင်ရတော့မယ်အခုကကျွန်တော် Old Trafford ကိုဝင်လိုက်လို့ရှိရင်ကျွန်တော်တို့ကကစားသမားတွေရှောက်လန်းကထွက်တဲ့အခါမှာအရင်တော့အလေပေါက်ကိုတောင်းနေသူတို့ကသူတို့နှစ်ပေါက်ရှိတယ်Manchester United ရဲ့ Old Trafford ကိုရဲ့အလေတက်တယ်ဗျာခုနအခုပုံမှန်ထွက်နေတဲ့ပေးသက်တွေဂျားတွေကထွက်တာမဟုတ်ပဲねအသင်းတိုင်းအသင်းတိုင်းထွက်နေတဲ့အလေကထွက်တဲ့ပုံစံ United မှာရှိတယ်ဒါပေမဲ့အဲ့ကောင်အရန်ကျင်းတယ်ကျင်းကျင်းလေးမှာကျင်းကျင်းလေးသူကဒီလိုကြီးဂုံးပေါ်ဆင်းလာပြီးလှေကားတဲ့ဝုန်းလိုဆင်းသွားတာတော်တော်လေးဗျာအသင်းနှစ်သင်းရက်လိုက်လို့ရှင်ဟိုဘက်7ယောက်ဒီဘက်7ယောက်ရက်လို့မရအောင်အဲ့ဒါက Old Trafford ကိုမှာတော့အရင်တုန်းကသူတို့ကသုံးခဲ့တာဟိုးတုန်းကသုံးတာကျွန်တော်စတေဒီယံတိုးသွားတော့ရောကျွန်တော်အဲ့နေအောင်နှစ်ခါသုံးခါလောက်ရောက်ဖို့တည်တယ်သူတို့ပြောပြတယ်အဲ့အလေပေါက်ကသူတို့အရင်တော့သုံးတာဒါပေမဲ့အဲ့အလေပေါက်ကသေးလဲသေးတယ်ကျင်းလဲကျင်းတော့သူတို့အသင်းကဘာလို့ဆိုတော့ဟိုဘက်ဘေးပေါက်ကိုလှုပ်လိုက်တော့ပေးသက်တွေဂျားတွေကဖြတ်ထွက်တာလေဆိုတော့အဲရီတာဟာရောကစားမားတွေတခြားပြိုင်ဘက်အသင်းတွေအကုန်လုံးကပေးသက်တွေအားလုံးကြောပြီးလမ်းလျှောက်ပြီးတော့မှသူတို့ခုံကိုရောက်တာအဲ့လိုမျိုးဒါပေမဲ့အခုကအသင်းကအရင်တော့ကကွင်းဟောင်းကိုပြင်းတော့ပြင်းတယ်တချို့ဘိုင်းလေးတွေကိုပဲသူကပြီးအောင်လုပ်ရင်းနဲ့ပြင်းနေတယ်အခုကျတော့ Sergeant Radcliffe ကကွင်းသစ်စီမံကိန်းစပြီ Old Trafford ကိုကွင်းကိုဖြတ်ပြီးတော့အကြီးစားပြင်ဆင်မယ်ဆိုရင်တော့မှ1ဘီလီယံကျော်ကျမှာဆိုတော့သူတို့စဉ်းစားတာပေါ့လေကွင်းသစ်ဆောင်ရင်1ဘီလီယံကျမှာဗျာလက်ရှိ capacity ကိုနောက်ထပ်2000ကျော်လောက်ထပ်တိုးဝင်ရမယ်ဒီကွင်းဟောင်း Old Trafford ကိုပဲပြန်ပြင်မယ်ဆိုရင်လည်း1ဘီလီယံကျော်လောက်ကျမှာပြီးရင်သူတို့က capacity ကအလုံးစုံတိုး1000လောက်တော့မတိုးဗျာ8000လောက်ပဲတိုးပြီးတော့8000ကျော်ဖြစ်သွားမယ်ဆိုတော့ကလပ်ဘက်က completely different ဖြစ်တဲ့ renovation လုပ်တာတဲ့စာရင်အသင်းကိုအစအဆုံးကွင်းကြီးကိုတည်ဆောက်မယ်သူတို့6နှစ် plan 6 year plan ဆိုပြီးသူတို့ထားတယ် Sergeant Radcliffe တို့စပြီးတော့ Man United ကိုစရောက်ခရေက28ထဲကနေပတ်စံ300ထုတ်ထားတယ်ကျွန်တော်ပြောတဲ့ 20-25% ဝယ်တဲ့ပတ်စံတွေ 1.3 billion နဲ့မပါဘူးနော် Radcliffe နဲ့ Inea Group ကပတ်စံ8ထဲကနေထုတ်ပြီးတော့300ထုတ်ထားတယ်အဲ့ဒါကလက်ရှိ current legend ကိုအကြီးစားပြင်ဖို့နဲ့နောက်အသင်းရဲ့ budget နဲ့တချို့လိုအပ်ချက်တွေကိုသုံးဖို့ဆိုတော့အခု Manchester United အသင်းက Sergeant Radcliffe နဲ့ club အသင်းဘက်က plan ချလိုက်တာက Old Trafford ကိုအသစ်ကိုတည်ဆောက်ဖို့ဆုံးဖြတ်လိုက်တယ်အိုက်ကွင်းရဲ့ကုန်ကျစရိတ်က1ဘီလီယံအနည်းဆုံးရှိမယ်အဲ့ဒါ1ဘီလီယံဆိုတာလေသူတို့သတ်မှတ်ထားနော်တကယ်တမ်းကွင်းကိုတည်ဆောက်တဲ့အခါမှာအဆမတန်တက်တက်သွားတယ်ဥပမာ Tottenham Hotspur ဆိုစတော့က1500 600လောက်ပဲကုန်မယ်ဆိုပြီးစောင့်ရင်းနဲ့1ဘီလီယံကုန်သွားအဲ့ချိန် COVID တောင်ဖြစ်သေးတာမဟုတ်ဘူး Real Madrid နဲ့ Santiago Bernabeu ကိုစပြင်တော့ကသူတို့ကကွင်းကိုပြင်နေရင်းနဲ့ကန်နေတာဗျာ COVID မှာတော်တော်လေးပြင်လိုက်တယ်ပြီးတော့မှကန်ရင်းနဲ့ပြင်ရင်းလုပ်တဲ့အချိန်မှာတော့မှသူတို့လည်း900 600လောက်ပဲကုန်မယ်တကယ်တမ်းကျတော့ 1.2 ဘီလီယံလောက်ကုန်သွားတယ်ဆိုတော့ကျွန်တော်အခုပြောသလို2ဘီလီယံကုန်မယ်ဆိုတာထင်တော့မလို့ဒီတက်မကလည်းကုန်ရင်ကုန်နိုင်တယ်ဒါပေမဲ့အဲ့ဒါမှသူတို့ကကွင်းသစ်ဆောက်တာက1ဘီလီယံကျော်ကုန်မယ်ကွင်းဟောင်းကိုပြန်ပြင်ပြီးတော့အကြီးစားပြန်လဲမိုးမှန်မယ်ဆိုရင် 1.3 ဘီလီယံလောက်ကုန်မှာသိမ့်မကွာဘူးလို့သူတို့ဆုံးဖြတ်တဲ့အတွက်ကြောင့်ကွင်းသစ်ဆောက်ဖို့လုပ်လိုက်တယ်ဆိုတော့ကွင်းသစ်ကို6နှစ် plan သူတို့ချမယ်အဲ့နေရာမှာပေးသက်ကိုတသိန်းလောက်ထိအနည်းဆုံးသွားမယ်တသိန်းကျော်ထိလက်ရှိ Old Trafford က9600ရှိတယ်တကယ်လို့တသိန်းကျော်ဆိုရင်အနည်းဆုံး2400ထပ်တိုးမယ်2400ဆိုတော့တော်တော်ကြီးရယ် stand တစ်ခုပဲ stand တစ်ခုပဲကျွန်တော် MV ဆိုရင်လည်းကြည့်လိုက်ပြဟာပေးသက်တို့9000ကျော်ရှိသွားပြီတို့ Cop stand ဆိုတော့ရှိတယ်အဲ့ကောင်လည်း2000ကျော်ပဲ Tottenham Hotspur ရဲ့ North stand ရှိတယ်အဲ့ကော North stand လားဘလောက် stand လဲအဲ့ကောင်လည်းအကြီးပဲအဲ့လိုမျိုး yellow wall တော့အများဆုံးပေါ့လေတချမ်းတည်းကိုပဲသူက4000လောက်ရှိတယ်။ထားပါတော့ Man United ကအခုလက်ရှိမှာလက်ရှိ queen 9600ကနေတသိန်းကျော်အထိတသိန်းဆိုရင်တော်တော်လေးကောင်းပြီ။နောက် United က fan base တောင်းနေပြ။ fan base တောင်းတော့လက်မှတ်ရောင်းဖို့မခက်ဘူး။လက်မှတ်ရောင်းဖို့မခက်ဘူး။ Man United အသင်းကသူတို့ပုံမှန်လက်မှတ်တွေကိုလည်း regular ရောင်းတယ်။သူကတခြားအသင်းနဲ့မတူညီတာက question ကပါလဲဆို Old Trafford queen ကြီးပြင်တဲ့အခါမှာ Manchester United ဘယ်မှာသွားကစားမလဲ။ဥပမာ Barcelona ဆိုရင် Spotify Camp Nou ကိုပြင်တာ 1.25 billion ကနေ2ဘီလီယံချာကုန်မယ်ပေါ့လေအဲ့ဒါ Spotify Camp Nou တို့ကသူတို့ကုန်ကြစေ Santiago Bernabeu ကကွင်းကိုဖြတ်တာမဟုတ်တော့ကန်ရင်းနဲ့ပြင်သွားတာအဲ့ဒါတော့မှ 1.2 billion လောက်ကုန်တယ်တေးကြတဲ့ Man United ကအနည်းဆုံး2ဘီလီယံနဲ့အထက်ကုန်မယ်ဒါပေမဲ့ question က Manchester United ဘယ်မှာသွားကန်မှာလဲအရင်တော့က main road ဆိုတာရှိတယ် Manchester City ရဲ့ကွင်းဟောင်းလားဒါမှမဟုတ်ရှင် United ကကွင်းတစ်ခုကိုငားမှာလေသူတို့ queen ငါဖို့အတွက်လည်းသူတို့ရှိသေးတယ်ဘာလို့ဆိုတော့ဒီ Old Trafford မှာမကန်ရတဲ့အချိန်မှာ Tottenham ကတော့ပြဿနာမရှိဘူးဗျာအရင်တော့ကလန်ဒန်မှာဖြစ်တော့ Wembley queen ကြီးကိုငါလို့ရတယ်ဒါပေမဲ့
နောက်တစ်ခုက main road ကလည်းဖြစ်ဖို့မရှိတော့လေသူက2003မှာသူတို့ဖြတ်လိုက်ပြီဗျဖြတ်လိုက်ပြီးတော့အခုက real estate လို့အိမ်ချမ်းပြင်းတဲ့ပုံစံကြီးလုပ်လိုက်ပြီဗျပြီးတော့ကျွန်တော်တို့ဥမာ arsenal ဆိုရင်လည်း hybrid ကိုဖြတ်ပြီးတော့အိမ်ယာတွေစောက်လိုက်ပြီအဲ့လို့ဆိုတော့ man united က queen တစ်ခုကိုသူတို့ရှာရအောင်မယ်ဒါအခုကျွန်တော်ဥမာ psg ပေါ့လေဒါ queen နဲ့ပတ်သက်လို့ကျွန်တော်ကြုံရင်းနဲ့ပြောတာအခုလောလောဆယ်မှာကဘာမှာ queen နေအများကြီးလောက်ချတယ်ဥမာ psg တင်းရဲ့ party prince က paris council ပိုင် psg ကမပိုင်ဘူးအဲ့မြင်းနေရာကို council ပိုင်တော့ party prince ကိုသူကအကြီးစားပြင်ချင်တယ်ဒါမဲ့ကောင်ဆယ်ကသူ့ကိုခွင့်မပြုအဲ့မှာလေ PSG ကဘာပြောလဲဆို PSG အသင်းရဲ့ NASA အခလာဖီလိုက Paris Council ကိုသူက offer လုပ်တယ်ဒီခွင့်ကိုငါတို့အပြီးရောင်းလိုက်ငါတို့ယူလိုက်တော့မယ်အဲ့ကြရင်ငါတို့ကအကြီးစားပြင်မယ် Paris Council ခွင့်မပြုခွင့်မပြုတော့သူကဘာလုပ်လဲဆို Okay အဲ့ဒါဆိုလဲငါတို့လက်ရှိ Study France ဆိုတဲ့ပြင်သစ်ရဲ့ Olympic ကိုကြီးငါတို့ယူမယ်အခု Olympic အားကစားပြိုင်ပွဲတွေအဓိကကျင်းပတဲ့ခွင့်အဲ့ခွင့်ကိုသူတို့ငှားမယ်ဗောဗျာအဲ့ဒါမှမရဘူးဆိုရင်တော့ Paris မျိုးပြင်မှာသူတို့ကိုယ်တိုင်ပေးသက်6000 9000လောက်ရှိတဲ့ခွင့်သစ်တခုသူတို့စောင့်ဆိုတော့ PSG ကလည်းအဲ့မှာညှိနေတာဆိုတော့ကျွန်တော်ပြောချင်တာ Queen City ကတောင်းတချင်းချင်းဆောက်လို့ရတာမဟုတ်ဘူးသူကမြေနေရာအတွက်ကောင်ဆယ်တွေနဲ့ညှိရတယ်ဘာညာ Manchester United ဆိုလည်းအခုကြည့်ဟိုကောင်ဆယ်တွေနဲ့ညှိရတာကောင်ဆယ်တွေနဲ့ညှိရတာမန်စီးတီးကကန်ကောင်းသွားတာဘာလဲဆိုတော့အခုလက်ရှိ Manchester City ရဲ့ Queen ဟာအရင်တုန်းကဒဏ္ဍာဟာပြိုင်ပွဲအတွက်ကျင်းပဖို့အတွက်အင်္ဂလန်က Manchester မှာဒဏ္ဍာရာအားကစားပြိုင်ပွဲကွန်မွန်ဝဲအားကစားပြိုင်ပွဲကျင်းပဖို့စောက်လိုက်တာ Manchester မှာဆိုတော့အဲ့ပြိုင်ပွဲအတွက် UEFA စောက်တဲ့ Queen က Manchester City အတွက်ဖြစ်သွားတာအဲ့ဒီမှာ Man City က2003ဒီ main road မှာကစားနေနေမှာ City တော့ Division 2မှာပဲရှိသေးတယ် Division 1တက်မှာအဲ့ Queen ကိုရမှာအကန့်ကောင်းကျင်တော့ Division 2 playoff မှာသူတို့ Portico ရဲ့ twin goal 2 goal နဲ့သူတို့တက်သွားပြီးတော့မှာနောက်ဆုံး City ကအဲ့ main road Queen ကိုစွန့်ခွာပြီးတော့အခု Etihad Queen ဆိုတဲ့ Queen ရသွားတာအဲ့ဒါအရင်တော့က Manchester ရဲ့ Olympic Queen ပေါ့ဗျာပြီးသက်3000ကျော်လောက်ပဲရှိ City ကချင်းချင်းနဲ့အခု5000ခွဲ6000နီးပါးထိချင်းကပ်လာပြီဆိုတော့ကွင်းတစ်ခုရဖို့ခက်တယ်ဥမာရိုမာနဲ့လာဇီယိုဆိုရှိလိုက်ရိုမာမြို့မှာအိုလံပစ်ကောင်ဆယ်ကပိုင်တာစတာဒီယိုအိုလံပီကိုပိုင်တာဆိုတော့ရိုမာနဲ့လာဇီယိုကငှားကန်ရတာသူတို့ပိုင်တာမဟုတ်ဘူးသူတို့ပိုင်တာမဟုတ်ဒီခါအေစီမီလန်နဲ့အင်တာမီလန်အတိုင်းပဲဆန်ဇီရိုကိုမီလန်ကောင်ဆယ်ကပိုင်တာသူတို့မှခရားလို့မြင်ဆိုတော့ဂျူဗန်တက်စ်ကအရင်တော့ကတိုရီနိုနဲ့သူတို့စတာဒီယိုဒယ်လာအပရီဆိုပြီးတော့တူရီမြို့မှာရှိတဲ့အိုလံပစ်ကွင်း6000 9000လောက်ရှိတဲ့အဲ့ကွင်းကိုသူတို့ငှားတုံးတာနောက်ဆုံးလဲကြရောကွန်ကြားစိတ်လည်းများတယ်ငှားတာစိတ်ကြီးတာဟုတ်အဲ့ဒါနောက်ဆုံးကြသူဘာလို့လဲဂျူဗန်တက်စ်က Arians Stadium ဆိုပြီးတော့သူတို့ကွင်းသစ်ပြန်ဆောက်လိုက်တယ်4000ကျော်လောက်နဲ့ပဲဆောက်ပြီးတော့ချစ်ချစ်လေးဆောက်လိုက်တယ်အဲ့အဲ့လိုပဲကျွန်တော်တို့ဘောလုံးလောကမှာအဲ့လိုကွင်းနေတခွင်းရအောင်မှ Chelsea ဆိုအကြီးပြ Roman Abramovich လက်ထက်မှာလည်းပတ်ဆက်ရှိတယ် Topol မှာလည်းပတ်ဆက်ရှိတယ်ဒါပေမဲ့ဆောက်လို့မရတာက Chelsea ရှိတဲ့ Hammersmith ရက်ကွက်မှာ Hammersmith ကောင်ဆယ်ကိုသူတို့ရှောက်တဲ့ခါမှာအဲ့ကောင်ဆယ်ခွင့်မပြုဘူးဘာလို့ခွင့်မပြုလဲဆိုတော့ Chelsea ပတ်ဝန်းကျင်ကအိမ်ယာတွေအကုန်လုံးကဘုံတော့တထေးတွေပြ Chelsea ရက်ကွက်ကအမှန်တိုင်းပြောရင်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်ဘယ်လိုမျိုးလဲသွားဆက်လို့ Winden Pia လို့ပုံစံမျိုးတန်လွင်လန်းလို့ Winden Pia လို့တကယ်တထေးရက်ကွက်တွေအဲ့တထေးရက်ကွက်က Southampton Town Nice PlayStation Mayfair အဲ့ပတ်ဝန်းကျင် Hammersmith ပတ်ဆက်ရှိတဲ့လူတွေများတော့အိမ်ကြီးကတော့မဖဲ့ဘူးမဖဲ့ကြတော့ Chelsea ကအဲ့ Stamford Bridge ရှိတဲ့ကွင်းမှာကွင်းသစ်ချဲ့ဖို့လုပ်လို့မရဘူးကျွန်တော် Stamford Bridge ကိုသွားရင်9000ရှိတဲ့ Chelsea ရဲ့ကွင်းသစ် project ရှိတယ်ဒါပေမဲ့အဲ့ကွင်းသစ် project ကသူတို့လုပ်လို့မရဘူးသူတို့မှလည်းသူဒုက္ခနဲ့သူပဲသူတို့ကချဲ့ကျင်တာတော့ချဲ့လို့မရအဲ့ဆို Chelsea ကဝင်ငွေရဲကတခြားကွင်းတွေကအမှားထားပါတော့ကွင်းကနေရတဲ့ဝင်ငွေကတန်း80 80ရှိတဲ့အချိန်မှာ Chelsea က20 30လောက်ပဲရအဲ့ဒါလည်းသူတို့အတွက်တခြားသိနေရှင်အားနေနေတဲ့တစ်ချက်အဲ့ဒါကိုလည်း Chelsea ကလည်းပြင်ကျင်နေကြပြီသူတို့မျိုးပြင်ထွက်ထွက်မှာဖျက်လို့ရှိရင်အဲ့နေရာကိုညှိဖို့ကအခုအိမ်လေးနဲ့သူတို့ညှိနေတာ step by step သွားတာအရန်ကြာတယ်ဗျဘယ်တော့ဖြစ်မလဲမသိဘူးသူတို့မှာက project queen သစ်စီမံကိန်းရရှိပြီးသား evidence ဆိုရှိလိုက်လေအခုလက်ရှိ queen က goodison park မြေနေရာကိုသူတို့ပြန်ငှားလို့မရဘာလို့ ਆ လဲကန်နာဘက်မှာမြေလွတ်တစ်ခုတောင်းဝယ်ပြီးတော့ကန်နာမှာ9500ဆက်နဲ့ queen ကြီးဆောက်လိုက်တာအဓိကဘာလဲဆိုတော့ပြောချင်တာကအဲ့နေရာတွေကိုတောင်းတော့မရကြခတ်တယ်ဆိုတော့ Sergeant Radcliffe တို့ကလည်း Old Trafford ကိုဖြိုမယ်ဆိုရင်ဖြိုပြီးအစ်စ်ပြန်ဆောက်မယ်ဆိုရင်သူတို့အနေနဲ့ကုန်ကြစိတ်လည်းများတယ်လက်ရှိ queen ကိုပြင်လာတဲ့ဆန်အစ်စ် New Old Trafford ဆိုတဲ့ပုံစံသူတို့ကရှာမှာအဲ့နေရာကိုသူတို့ပြန်မှာဥပမာ spa လို့ပေါ့ဗျာ white lane queen ပေးပါတယ်မြေကွက်တစ်ခွက်အကြီးကိုသူတို့ရောက်ဝင်ပြီးတော့အဲ့ queen ပေးနေဆောက်ပြီးတော့ spa queen အဲ့ဒါလည်းသူတို့1 billion ကြားတယ်ဆိုတော့ queen သစ်ကအဲ့လောက်မလဲဘူး Barcelona ကတော့ရှင်းတယ် Olympic queen ရှိတော့ Olympic queen ရွှေ့လိုက်တယ်ရွှေ့ပြီးတော့ Olympic queen မှာတွားကန်ပြီးတော့ cup လုံးကိုစောက်တယ် Real Madrid ကကြတော့ Kobe နဲ့တိုက်ဆိုင်သွားလို့ကန်ကောင်းသွားတာ Kobe ချင်းမှာဒီသူတို့ရဲ့ De Stefano ဆိုတဲ့ legend queen မှာတွားကန်တယ်အဲ COVID တရာဒီလုံးရောနောက်ရာဒီမှာရောကန်ပြီးတော့မှ Santiago Bernabeu ကိုဖြည်းဖြည်းဖြည်းချင်းပြောင်းပြီးတော့ပွဲတွေကိုစပြီးကန်တယ်အဲတော့2021လောက်က Madrid ကဆိုတော့ Man United ကအဲ့လိုပလန်လုပ်လို့မရဘူးသူတို့ကကွင်းတစ်ခုငှားရမယ် Main Road ကလည်းမရှိတော့ဒါပေမဲ့အခုလောလောဆယ်မှာတေးကြတော့ Sergeant Radcliffe တို့က6နှစ်စီမံကိန်းနဲ့ Current Legend ကိုလည်းအပြီးသက်ဆောင်မယ်
Old Trafford Queen ကိုလည်းအသစ်ပြင်ဆင်မယ်အဲ့အတွက်ကုန်ကြစည်က over 2 billion ကုန်ကြမယ် Queen House ကိုပြင်ပြီးတော့အကြီးစားပြန်လဲပြင်ဆင် 1 billion ကျော်ကုန်ကြတဝက်ကျော်ကြမှာပါ2ဆိုပြီးတော့ Queen သစ်ဆောင်မှာဆိုတော့ Queen သစ်ကတော့ကျွန်တော်စိတ်ဝင်စားစားခောင်းတယ်ဥမာ Arsenal ဆိုရင်ကန်ကောင်းကျွန်တော် Ashburton ဆိုတဲ့အရက်မှာရှိတဲ့အမိုက်ပုံပေါ့လေဒီ Emery Queen ရှိတဲ့ဒီအရာကြီးကအရင်တော့အမိုက်ပုံနဲ့စိတ်ရောအဟောင်းကြီးအဲ့ဒါကြီးအဲ့မြေကွက်ကြီးကို Arsenal ကောက်ဝယ်လိုက်တာဝယ်ပြီးတော့အဲ့ဒါကြီးကိုဖြိုပြီးတော့ Queen သစ်ဆောင်ပြီးတော့အိမ်ယာတွေလုတ်ပေးလိုက်တာအဲ့လိုပုံစံမျိုးလီဗာပူးလည်းဒီတိုင်းပဲအခုလက်ရှိမှာဘောလုံးကွင်းသစ်တွေနဲ့ပတ်သက်လို့ရောမန်ယူနိုက်တက်ရဲ့ဒါလက်ရှိကွင်းသစ်စီမံကိန်းအကြောင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်